ီတစ်ခါမှပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့အစာစိတ်တင်ခြင်းနဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓတာလေးပဲဖြစ်ပါတယ်။အစာစိတ်တင်ခြင်းအခြေအနေကအခက်မသင့်ရင်လူတိုင်းအသက်အရွယ်တိုင်းမှာကြုံတွေ့ခံစားရနိုင်တဲ့အခြေအနေတစ်ခုဖြစ်ပါတယ်။စားတောက်မိလိုက်တဲ့အစာတောက်မှာအစာစိတ်ဖြစ်စေတဲ့ bacteria virus ကပါပိုမို့နဲ့သူတို့မှထွက်တဲ့ပိုးစိတ်တွေပါသွားတဲ့အတွက်အစာအစိတ်တင်ခြင်းအခြေအနေဖြစ်လာခြင်းဖြစ်ပါတယ်။ရေပူရအဖြစ်ပြောရမယ်ဆိုရင်တော့တေချာချက်အောင်မဆက်ထားတဲ့အသားတွေဥတွေမမှန်ကန်တဲ့အပူချိန်မှာအိခဲထားတဲ့အစာတောက်တွေတည်တည်ချာချာပြန်မနှွေးထားတဲ့အစာတောက်တွေနေမကောင်းသူချက်ပြုတ်ပြင်ဆင်ပေးတဲ့အစာတောက်တွေချက်ပြုတ်ပြီးအချိန်ကြာမြင့်စွာအခန်းပူချိန်မှာထားထားတဲ့အစာတောက်တွေရက်လွန်အစာတောက်တွေမတန်ရှင်းတဲ့လက်နဲ့ပြင်ဆင်ချက်ပြုတ်ထားတဲ့အစာတောက်တွေမချက်ထားတဲ့အခွန်မငါးတွေမတန်ရှင်းမှုမရှိတဲ့ဟင်းသီးဟင်းရွက်တွေစတာတွေကအစာစိတ်တင်ခြင်းအခြေအနေကိုပိုဖြစ်စေနိုင်တဲ့အစာတောက်တွေဖြစ်ပါတယ်အစာစိတ်တဲ့အခဏာရတေကိုပြောရမယ်ဆိုရင်တော့လူသိအများဆုံးကတော့အထက်လက်အောက်လျှော့ဖြစ်ခြင်းပဲဖြစ်ပါတယ်။ဝမ်းလျှော့ခြင်းအံ့ခြင်းပိုက်အောင်ခြင်းဖျားခြင်းအစာတောက်ပြက်ခြင်းတို့ခံစားရလိမ့်ရှိပါတယ်။အများအားဖြင့်အစာစိတ်ဖြစ်စေမတန်ရှင်းတဲ့အစာတောက်တွေကိုစားမိပြီးတစ်နာရီကနေ6နာရီအတွင်းမှာခံစားရလိမ့်ရှိပေမဲ့တစ်ခါတည်းရန်ရက်အနည်းငယ်မှာတစ်ပတ်လောက်အထိကြာမှလက္ခဏာစတင်ခံစားရတာမျိုးလည်းဖြစ်တတ်ပါတယ်။တာမန်မပြင်းထန်တဲ့အနေအထားကနေအသက်ဆုံးရှုံးနိုင်တဲ့အထိပြင်းထန်တဲ့အနေအထားအထိဖြစ်နိုင်ပါတယ်။အစာစိတ်တင်ခြင်းပုံပြီးဖြစ်နိုင်တဲ့ဖြစ်လာခဲ့ရင်ပုံမှုပြင်းထန်နိုင်တဲ့သူတွေကတော့ကိုယ်ဝန်ဆောင်မိခင်တွေအသက်65နှစ်အထက်လူကြီးတွေအသက်5နှစ်အောက်ကလေးတွေကိုယ်ခံအားကျနေသူတွေဥပမာနာတာရှည်ယောဂသည်တွေကင်ဆာယောဂသည်တွေစတီရိုက်ဆေးတောက်သုံးနေရသူတွေ HIV ဝေဒနာရှင်တွေစားရီပဲဖြစ်ပါတယ်။ risk များတဲ့လူအုပ်စုတွေထဲမှာယောဂလက္ခဏာပိုပြင်းထန်နိုင်သလိုအစာစိတ်တင်ခြင်းရဲ့နောက်ဆက်တွဲဆိုးကျိုးတွေလည်းပိုဖြစ်နိုင်ပါတယ်။အစာစိတ်တင်ခြင်းနောက်ဆက်တွဲဆိုးကျိုးတွေကတော့ရည်တက်ဆုံးရှုံးတာ၊ကိုဝင်ပြက်တာ၊ကလေးသေးမွေးတာ၊ကြောက်ကပ်ပြက်တာ၊အစစ်မြင့်ရောက်တာ၊ဥနောက်အမေပါရောက်တာ၊အသက်ဆုံးရှုံးတာဒါတွေပဲဖြစ်ပါတယ်။အစာစိတ်တင်ခြင်းဖြစ်ပြီးဆိုရင်တော့ရည်တက်မဆုံးရှုံးစေဖို့အရင်မြင်မြဝင်အောင်တောက်ပါ။ရည်တက်တက်စားရည်၊စွတ်ပြုတ်၊တည်တည်ဖြော်ရည်၊အုံစိမ့်ရည်နဲ့ gas မပါတဲ့အားကစားလုပ်တဲ့အခါမှာတောက်တဲ့အားဖြည့်အချို့ရည်တွေတောက်နိုင်ပါတယ်။ caffeine ပါတဲ့အရည်တွေ၊ gas ပါတဲ့အရည်တွေ၊အချို့ရည်တွေအရက်ပီယာတွေမတောက်သုံးသင့်ပါဘူး။အိမ်မှာကောင်းကောင်းအနားယူပါ။ယောဂလက္ခဏာတွေတက်တာပြောင်းကင်းပြီးတော့အနည်းဆုံး48နာရီပြည့်မှအကြောင်းဒါမှမဟုတ်လုပ်ငန်းခွင့်ပြန်ဝင်လို့ရမှာဖြစ်ပါတယ်။နှုတ်နဲ့နှုတ်ထွက်ပစ္စည်းတွေ၊ဆေးလေးအရက်ပီးရ၊အစီများတဲ့အစာတောက်တွေနဲ့အချို့များတဲ့အစာတောက်တွေရှောင်ရပါမယ်။ probiotic ပါတဲ့ဆေးတွေဝမ်းရက်အောင်တောက်နိုင်ပါတယ်။အံပျောက်ဆေး၊ဝမ်းပိတ်ဆေးနဲ့ပိုးသတ်ဆေးတွေကိုတော့ဆရာဝန်ညွှန်ကြားချက်ပါမှသာတောက်သုံးရမှာဖြစ်ပါတယ်။ဒါကတော့အစာစိတ်တင်ခြင်းနဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓတွေကိုပြပြပေးခဲ့တာဖြစ်ပါတယ်။အခုလိုမျိုးကြိုးရှိစေမယ့်ကျန်းမာရေးဘုဒ္ဓလေးတွေကို Tomorrow One Channel ကနေစစ်စစ်မပြတ်တင်ဆက်ပေးနေမှာဖြစ်ပါတယ်။ဒီတော့ဆက်ဆက်ဆောင်ကြည့်အပ်ပေးကြဖို့မမေ့ကြပါနဲ့လို့ရှင်။ One Channel ရဲ့ပရိသတ်များအားလုံးလည်းယောဂပြရားတွေကိုဝေးပြီးတော့တာယာပရှင်နှစ်ပွားတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။